ကျောင်းနန္ဒာပါ 7TV 7PN ညွေပထမဆုံးသတင်းပုဒ်အနေနဲ့ဂျာဗီယူကောက်ပွဲအတွက်ကြိုတင်ပေးစပေးနိုင်ပြီဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဂျာဗီယူကောက်ပွဲကျင်းပမယ့်ရက်မှာနိုင်ငံတော်တာဝန်နဲ့ခရီးသွားမယ့်ပြည်ထောင်စုအဆင့်နဲ့တိုင်းဒေသကြီးအဆင့်ပုဂ္ဂိုလ်တွေအနေနဲ့ဒီကိရိယာစပြီးနိုဝင်ဘာ2ရက်အထိကြိုတင်ပေးပေးနိုင်ပြီလို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ပါတယ်။အကြောင်းမျိုးမျိုးကြောင့်ဂျာဗီယူကောက်ပွဲကျင်းပမယ့်ရက်မှာမဲယုံကိုလာပြီးမဲမပေးနိုင်မဲ့သူတွေကတော့သက်ဆိုင်ရာရွေးကောက်ပွဲကော်မရှင်ဖွဲ့ကွဲတွေစီမှာနိုဝင်ဘာ1ရက်ကနေ2ရက်အထိကြိုတင်ပေးပေးနိုင်တယ်လို့သိရပါတယ်။လာမယ့်ဂျာဗီယူကောက်ပွဲမှာမဲပေးနိုင်သူ6သိန်းဒီပါရှိပြီးတော့လက်လက်မဲဆန္ဒနေရာတော့1300ရှိနေပါတယ်။ဒီလိုကြိုတင်မဲပေးတာတွေလိုနိုင်ငံရေးပါတီတွေကကိုယ်စားလှယ်တွေလွှတ်တော်ကိုယ်စားလှယ်လောင်းအနေနဲ့ရွေးကောက်ပွဲလေးလာစောင့်ကြည့်သူတွေသတင်းမီဒီယာတွေကတွားရောက်လေ့လာနိုင်တယ်လို့လည်းဆိုထားပါသေးတယ်။ဂျာဗီယူကောက်ပွဲကလာမယ့် 2020 ထရီကောက်ပွဲအတွက်ပါတီတွေချားမှာအားဆက်နဲ့ပြိုင်ပွဲတစ်ခုလည်းဖြစ်လာနိုင်မယ်လို့နိုင်ငံရေးလေ့လာသူတွေကသုံးသပ်ကြပါတယ်။ရွေးကောက်ပွဲတော့နိုင်ငံရေးပါတီ24ပါတီကကိုယ်စားလှယ်လောင်းအနေနဲ့တတိပုဂ္ဂလလွတ်တော်ကိုယ်စားလှယ်လောင်း9ဦးပါဝင်စုစုပေါင်း69ဦးကဝင်ရောက်ရှင်ပြိုင်ပါပါ။နောက်ထပ်သတင်းတစ်ပုဒ်နေတယ်။ပြိုင်ဘက်ကို3ချီတွင်အနိုင်ယူမယ်လို့အောင်လာအန်ဆန်ပြောဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကိုခန့်ပညာပေါင်းဆောင်3ပြုရှင်ပြိုင်တိုက်ခဲ့ရတယ်။ One Championship MMA ပြိုင်ပွဲမှာပြိုင်ဘက်ကို3ချီတွင်အနိုင်ယူမယ်လို့အောင်လာအန်ဆန်ပြောလိုက်ပါတယ်။အော်တိုဝါ26ရက်မှာရှင်ပြိုင်မဲ့ပြိုင်ပွဲမတိုင်ခင်ဒီကနေ့ပြုလုပ်တဲ့ပွဲကြိုသတင်းစာရှင်းလင်းပွဲမှာအောင်လာအန်ဆန်ကပြောခဲ့တာပါ။လာမယ့်ပြိုင်ပွဲဟာအောင်လာအန်ဆန်ကမီဒယ်ဝေတန်းကမ္ဘာချန်ပီယံကပတ်ကာကွယ်ပွဲဖြစ်ရှင်ပြိုင်ထိုးတက်ရမှာလည်းဖြစ်ပါတယ်။အောင်လာအန်ဆန်ကိုစင်ခေါ်သူကတော့လက်ပလုံနိုင်ငံသားကရာကီဖြစ်ပြီးပြိုင်ပွဲအတွက်အဆင်သင့်ဖြစ်နေပြီလို့လည်းကရာကီကဆိုပါတယ်။ပြည်သက်အားပေးမှုတခဲနဲ့ရတာနဲ့အောင်လာအန်ဆန်နဲ့ထိုးတက်ဖို့အတွက်ဖိအားမရှိသလိုအနိုင်ရဖို့အတွက်လည်းယုံကြည်မှုရှိနေတယ်လို့ကရာကီကပြောပါသေးတယ်။အသက်33နှစ်အရွယ်ရှိဖြစ်တဲ့အောင်လာအန်ဆန်ဟာ MMA ပြိုင်ပွဲတစ်လျှောက်မှာ33ပွဲရှင်ပြိုင်တာပြီး23ပွဲနိုင်ပြီးတော့10ပွဲရှုံးနေထားပါတယ်။ကရာကီကတော့ကိုးပွဲထိုးတက်ပြီးကိုးပွဲလုံးအနိုင်ရထားပြီမဲ့အတွေ့အကြုံအားဖြင့်အောင်လာအန်ဆန်ထက်နည်းပါတာကိုတွေ့ရပါတယ်။အောင်လာအန်ဆန်နဲ့ကရာကီတို့ဟာအော်တိုဝါ26ရက်နေ့ညနေ6နာရီမှာတော့ရခိုင်မျိုးတူနာမိုးလုံးလေလုံးအားသားရုံမှာရှင်ပြိုင်ထိုးတက်သွားမယ်လို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မန္တလေးမှာမိလာမှုဖြစ်ပွားပြီးတော့အသက်60ကျော်အရွယ်အမျိုးသမီးကြီးတူတေဆုံးဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းကမန္တလေးမြို့ချမ်းရည်တာဆန်မြို့နယ်ထဲမှာမိလာမှုဖြစ်ပြီးအသက်68နှစ်အရွယ်အမျိုးသမီးတူတေဆုံးခဲ့ရတယ်လို့မန္တလေးခရိုင်မိသက်ဦးစီးမှုဦးထောင်ဆရာတည်ရပါတယ်။တထက်တိုက်လူနေအိမ်မှာမနက်9နာရီလောက်ကမိလာမှုဖြစ်ခဲ့တာပါ။တည်ဆုံသွားသူဟာအငိမ့်သားကတိကဆရာမတူဦးဖြစ်ပြီးမိကိုမှုမိတည်ဆုံသွားတာလို့သိရပါတယ်။မိလောင်ကျွမ်းမှုကြောင့်ဆုံးရှုံးပျက်စီးမှုတန်ဖိုး10သိန်းကျော်ရှိခဲ့တယ်လို့မိသက်ဦးစီးဌာနရဲ့မတန်းဆိုထားပါတယ်။မိလောင်မှုကြောင့်အိမ်ပိုင်ရှင်ဖြစ်တဲ့တည်ဆုံသွားသူမျိုးသမီးကိုမိလောင်စေမှုနဲ့ဗတော်ဆလူတည်ဆုံမှုပုံမှန်နဲ့အမှုဖွင့်ထားတယ်လို့သိရပါတယ်။မန္တလေးတိုင်းမှာပြီးခဲ့တဲ့2018ခုနှစ်အတွင်းမိလောင်ကျွမ်းမှု200ကျော်ဖြစ်ခဲ့ပြီးကျက်သိန်း3000ဒီပါဆုံးရှုံးခဲ့ပြီးတော့တေဆုံးသူ6ဦးထိရှိခဲ့ပါတယ်။နောက်ဆုံးသတင်းပုတ်အနေနဲ့တတန်းရေဆုံးရေရင်တစည်းကိုပင်လယ်နဲ့ကျမ်းပြင်မှာအကောင်းဒီပါရှာတွေ့ဆွဲတဲ့တင်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အကောင်းပရကီနီပါရှိနေတဲ့တတန်းရေဆုံးရေရင်တစည်းကိုပင်လယ်နဲ့ကျမ်းပြင်မှာရှာဖွေတွေ့ရှိခဲ့ပါတယ်။85ပြည့်ရှိလျားတဲ့အဲ့ဒီရေရင်ဟာရှေးဟောင်းဂရိမျိုးနယ်စုတွေအသုံးပြုခဲ့တာဖြစ်ပါတယ်။ရေရင်ရဲ့ရွက်တိုင်တွေလော်တက်တွေနဲ့တခြားစိတ်ပိုင်းတွေကိုလည်းမူလအခြေအနေဒီပါအတိုင်းရေရောက်မှာရှာတွေ့ခဲ့တာပါ။ကလေးရင်းနာပြင်အောက်တမိုင်လောက်အနက်မှာအောက်ဆီဂျင်မရှိတော့တဲ့အတွက်အဲ့လေတင်မောကိုဆွေးမြေ့ပျက်စီးမှုမရှိအောင်ကာဝယ်ထားသလိုဖြစ်နေကြောင်းပင်လယ်နဲ့ရေချောင်းဆိုင်ရာရှေးအောင်ပညာရဲ့တူတေတီကပြောပါရယ်ဒီတင်မောပြက်ကိုလေ့လာနိုင်မယ်ဆိုရင်ရှေးအောင်လူနေမှုစနစ်ရဲ့တင်မောတည်ဆောက်မှုပြည်သူကအတတ်တွေကိုပို့ပြီးထက်ထက်ဝင်ဝင်သိရှိနားလည်နိုင်မယ်လို့လည်းပညာရှင်တွေကမျှော်လင့်နေပါရယ်ရင်းကုန်သမားတွေဟာရှင်းရင်းကိုမစဲယူတော့ပဲနစ်မြုပ်နေတဲ့အတိုင်းပဲဆက်လက်ထားရှိဖို့ရည်ရွယ်ထားပါရယ်ဒါပေမဲ့လေတင်မောရဲ့တက်တန်းကိုတိတိကျကျစမ်းစစ်ဖို့နမူနာအစိပ်ပိုင်းအသေးစားလောက်ကိုတော့ယူဆောင်လာခဲ့ကြပါရယ်ပြီးခဲ့တဲ့3နှစ်တာအတွင်းပင်လယ်နဲ့ကျမ်းပြင်အောင်မှာရှေးဟောင်းလှေတင်မောတွေနှိမ့်မြုပ်မှုကိုသူတင်နာပြုခဲ့တဲ့လုပ်ငန်းစဉ်တွင်မှာရှင်ရင်ပေါင်း60လောက်ကိုရှာဖွေတွေ့ရှိခဲ့တယ်လို့သိရပါဗျာ။ Sabri TV ရဲ့ည9:00 တဲ့တင်တွေကိုညစဉ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။